看下来掉。那么的那罗阿多阿哈多那玛那摩的那那么的那罗阿多阿哈多那玛那摩的那那么的那罗阿多阿哈多那玛那摩的那。ကဲဘာမဇောအနေနဲ့တော့ရွှေဖေးလေးတွေထုတ်ကြပါဦးစန္ဒဝိရိယဝိမန္တရွှေဖေးရတော့မျက်နှာတောင်းပါဖြစ်မှာဟောရင်တော့စိတ်ရှည်ဖို့အစတည်းကပြောပါတယ်စိတ်ရှည်ရှည်လေးထားဖို့ဘယ်သူမှစပြီးတော့မတင်ဘူးသေးတဲ့လူတွေတောင်းမှဟောရင်တော့သဘောပေါက်အောင်တဖြည်းဖြည်းချင်းပြောသွားတာဆိုတော့ဘာမှများများကြီးသိစရာမလိုဘူးကိုဘုန်းကြီးပြောတဲ့ဟာလေးတွေလိုက်မှတ်ထားရင်ကိုသွားလို့ရပါတယ်အသေးစိတ်ကြီးတွေဘုန်းကြီးတွေလို့သွားနေတာမဟုတ်ဘူးအကြံပြင်းလေးကသွားနေတော့ဘုန်းကြီးပြောတဲ့ဟာလေးတွေလောက်ပဲမှတ်ရင်ကိုပါဠိတော်အနေနဲ့ရသွားပါတယ်ဥပမာပြင်ဘုန်းကြီးတို့ဒီယုတ်နဲ့နံဒီနှစ်မျိုးပဲရှိတယ်ဒါလူတိုင်းသိတယ်ဒါအဲ့နံတရားကိုဘုန်းကြီးတို့ခွဲလိုက်တဲ့အခါမှာစိတ်စေတသိက်နိဗ္ဗာန်ဒါနန္တရားအဲ့ဒီမှာကုသသတ္တပစ္စည်းအနေနဲ့သွားတဲ့ကနိဗ္ဗာန်ကိုဖြုတ်ထားတော့စိတ်နဲ့စေတသိက်ဆိုတဲ့နံနှမျိုးပဲရှိတယ်အဲ့ဒီမှာနည်းနည်းကိုပြန်ချဲလိုက်မယ်ဆိုစိတ်က89ပါးရှိတယ်စေတသိက်က52ပါးရှိတယ်အဲ့လောက်သိရင်ဒါမဆိုတော့ဘူးပေါ့အကောလုံးကြီးအသိစရာမလိုဘူးဒီထက်ကစေတသိက်ပိုင်းစေတသိက်တိုင်းကိုအကောလုံးသုံးသွားတာမဟုတ်ဘူးတော့ထင်ရှားတဲ့အလုံးလုံးနေတဲ့လူဆိုင်ရဆိုင်ရအလုံးဒီပထမပစ္စည်းဖြစ်သွားတဲ့စေတသိက်တွေကိုထုတ်သွားတယ်။ဥပမာပြင်ဘုန်းကြီးတို့ပထမဟိုပြီးခဲ့တဲ့အပတ်ကဟေတုကိုဟောလိုက်တယ်။ဟေတုဟောလိုက်လို့ရှင်လောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်6ပါးဒီဟိတ်6ပါးဆိုတာစေတသိက်6ပါးပဲ။စေတသိက်52ခုတည်းကနေဒါရွေးထုတ်လိုက်တာပဲ။အဲ့တော့စေတသိက်52ခုလို့ဘုန်းကြီးတို့ပြောတဲ့အထက်မှာခုဘုန်းကြီးတို့တို့အကောင်းနေဒါသိသွားတာဟေတုပစ္စည်းအရာလောဘဒေါသမောဟအလောဘအဒေါသအမောဟဒါစေတသိက်6ခုပဲတော့52ခုထဲမှာ6ခုကဒါသိသွားတာပေါ့အကောင်းတော့မတင်ပြီးသေးတဲ့သူတော်မှဒါသိလောက်နေအဲ့ဒါကြောင့်ဘုန်းကြီးတို့သွားတဲ့ထဲကနေပြီးတော့တဖြည်းဖြည်းချင်းလေးအဲ့လောက်လေးသိရင်ဒါဟောလို့ရတယ်ပြီးတော့အများကြီးအကောင်းလုံးကြီးသိနေဖို့မလိုဘူးအကောင်းလုံးကြီးဗရမဇင်ဒုတိယဇင်တတိယဇင်အထိသင်နေဖို့လဲတလောက်ကြီးလိုတော့လိုတယ်ပေါ့လေမလိုဘဲနဲ့လဲဘုန်းကြီးကကိုကသွားလို့ရအောင်ကိုသိသမျှလေးဒီထဲရဟောသမျှလေးတွေကနေသိသွားအောင်လို့ဒါကိုပြောတာဒါကြောင့်စေတသိက်52ခုရှိတယ်တည်းကဘုန်းကြီးတို့ခု6ခုသိသွားပြီဒါမှမကြက်ရပဲနဲ့ဒါ6ခုရတော့တာပေါ့တခါအဲ့ဒီထဲကနေဘုန်းကြီးတို့ပြောခဲ့တယ်ဥပမာစိတ်89ပါးကိုကုသိုလ်စိတ်အကုသိုလ်စိတ်အပြာကတာစိတ်၃မျိုးခွဲတယ်၃မျိုးခွဲတဲ့ငါကုသိုလ်စိတ်က21ပါးရှိတယ်အဲ့လောက်လောက်တော့ဒါသိထားမယ်နောက်ကြတော့ဒါလေးတွေတဖြည်းဖြည်းကုသိုလ်စိတ်အသေးစိတ်လေးတွေခွဲသွားလို့ရှိရင်တကယ်အသေးစိတ်ခွဲတယ်ဆိုတာအရာတကယ်ကောက်တော့မှအသေးစိတ်ခွဲသွားတာအကြမ်းမရမြဲဒီကုသိုလ်စိတ်21ခုရှိတယ်တကယ်စိတ်နဲ့စေတသိက်ကအတူတူတွဲဖြစ်ကြတယ်ဆိုတော့ကုသိုလ်စိတ်21ခုမှာစေတသိက်ပေါင်းဘယ်လောက်လဲ38ခုစေတသိက်38ခုရှင်းနိုင်တယ်ပေါ့အများစုအကုန်လုံးအနေနဲ့ရှင်းနိုင်တဲ့သဘောပြောတာတကယ်ကြတော့အကုန်လုံးတပြိုင်တည်းကြီးရှင်းနေတာမဟုတ်ဘူးအဲ့တော့စိတ်ရှိစေကုသိုလ်စိတ်22ခုစေတသိက်38ခုဒါကိုကုသလဓမ္မကုသလဓမ္မဒီဟာကိုသိထားမယ်ကုသိုလ်မှန်ရင်ကုသိုလ်စိတ်22ခုပဲရှိတယ်ကျန်တဲ့စေတသိက်ဆိုတာသူ့ကြီးပဲတတ်တတ်ထားရင်ကုသိုလ်စေတသိက်ရဲ့လို့သူမခေါ်နိုင်ဘူးကုသိုလ်စိတ်နဲ့ရှင်နေတဲ့အခိုက်မှာကုသိုလ်စေတသိက်ပဲ။ဥပမာခုပြီးတဲ့အလောဘအရောဒအမောဟဒီအလောဘအရောဒအမောဟကသူ့ကြီးပဲထားလို့ရှိရင်ကုသိုလ်လားအကုသိုလ်လားဆိုတာမသိနိုင်ဘူး။ကုသိုလ်စိတ်နဲ့ရှင်တဲ့အခိုက်မှာသူဒီအလောဘအရောဒအမောဟကုသိုလ်စေတသိက်ပဲ။ကုသိုလ်တရားထဲမှာသူပါမယ်။တကယ်လို့သူကဝိပက်နဲ့ကရိယာတွေအလောဘအရောဒအမောဟဝိပက်ကရိယာနဲ့ရှင်တဲ့အခိုက်မှာသူကအပြာကတာဖြစ်သွားပြီ။ဒီတော့အလောဘအရောဒလေးကိုအဲ့ဒီတန်းဘုန်းကြီးတို့သဘောပေါက်ကြရမယ်။သူကြီးပဲတတ်တတ်ထားရင်ကုသိုလ်လားအကုအပြာကတာလားဘုန်းကြီးတို့ခွဲလို့မရဘူး။
Kudo say nation at a kite. Aloba aroda amohazo he domadi. Kudo pinne. Rajan drogo kudala he do. Dilo hogger. Kudo he. The guy we agree on nation at a kaimazo. A biagada he pit. Rajan ubaga biagada agree. A biagada he do. Dilo hogger of it. Aloba aroda amohau biora. Dilo nemiobo. Aloba aroda amohadi. Kudo he leve pite. A biagada he leve pite. Nemio name yarabo. သူစိတ်နဲ့ရှင်တဲ့အခိုက်အာဟုသောကြတော့သူကထင်ရှားတယ်အာဟုသောစေတသိက်ကဆယ်လေးခုရှိတယ်ဆိုတော့အဲ့ဒီဆယ်လေးခုတွေကဘုန်းကြီးတို့လောဘဒေါသမောဟအခုဟေတုအရာဟောပြီးသွားပြီအာဟုသလားဟေတုပြီးတော့အာဟုသောဟေသုံးပါးဒီလိုပြောလိုက်တာဒါအာဟုသောသူကတော့တတ်တတ်ပဲကုသောလောဘကုသောဒေါသကုသောမောဟအဲ့လိုမရှိနိုင်ဘူးအဖြာကတရဲ့လို့လည်းမရှိနိုင်ဘူးဒါသူကအာဟုသောတတ်တတ်ပဲအာဟုသောစေတသိက်ဆယ်လေးခုတွေက
ဒါမနက်အခြေခံကြတဲ့အမြင့်ရေသောမြင့်အဲ့လိုတဖြည်းဖြည်းလေးနောက်ကြတော့တရားကိုအလိုက်တဖြည်းဖြည်းလေးချဲ့ပြီးတော့သိလာနေမယ်ဒီပဋ္ဌာန်းသဘောအရတော့အကုန်လုံးကြီးငါမသိရသေးဘူးဆိုပြီးတော့စိတ်မလျှော့ပါနဲ့ဟိုခြောက်ခုသိနေပြီတခါအဲ့ဒီကနေအာဟုသောစိတ်16ခုရှိတယ်ဒါအကုန်လုံးမသိနိုင်သေးဘူးတကယ်လို့သင်မိသားလူကတော့သိတာပေါ့မသင်ရပြီတဲ့လူကမသိသေးဘူး တော့အာကုသိုလ်စိတ်ဆိုရင်16ခုရှိတယ်ဘယ်လောက်သိထားရအောင်ဆိုတော့အာကုသိုလ်ဓမ္မအာကုသရတ္တဓမ္မတ္တစသည်ဟောတော့အာကုသိုလ်ဓမ္မဟာအာကုသိုလ်စိတ်16ပဲအဲသူ့မှာရှင်းတာတကစေတသိက်က29ခုရှိမယ်ပြီးတော့အာကုသိုလ်စိတ်16နဲ့စေတသိက်29ခုအဲ့ဒါကိုတော့အာကုသိုလ်ခေါ်တယ်ဘယ်လောက်သိရင်တော့မဆိုတော့ဘူးပေါ့တရားဟောလို့ရတော့ပြီတကအဖြာကတ္တဓမ္မအရာဝိပဿိ36ပြီးတော့ယုတ်28ခုဒါယုတ်ကပါအပြာကတာတဲ့ပါသွားပြီသူကကုသိုလ်မဟုတ်ဘူးအကုသိုလ်မဟုတ်ဘူးကုသိုလ်အကုသိုလ်မှလွဲလို့ကျန်တာအပြာကတာပဲအဲ့ဒါဘုန်းကြီးတို့သင်ငါးစားလူဆိုအတော့ကိုရှုပ်ရှုပ်နေတယ်အပြာကတာဘာဟုအပြာကတာခေါ်တာလဲဆိုတာဒီရှင်းရှင်းလေးသူကကုသိုလ်ကိုပထမတစုကြိုလိုက်တယ်အကုသိုလ်တစုကြိုလိုက်တယ်သူကလွဲကျန်တာအပြာကတာဒီလိုမှတ်ထားလိုက် အဲ့တော့ယုံနှမျိုးပဲရှိတယ်နှမျိုးပဲရှိတယ်နှမျိုးပဲရှိတော့အဲ့ဒီဟာကိုဘုန်းကြီးတို့သဟဇာတပစ္စည်းအရာခွဲခြားစိတ်ဖြာမယ်ဆိုရင်သဟဇာတဆိုတာအတူတူဖြစ်ဖက်တရားတွေကိုပြောတယ်အကြောင်းနဲ့အကျိုးဟာအတူတူဖြစ်တယ်အများအပြားဘုန်းကြီးတို့မျက်စိလည်နေတတ်တယ်အကြောင်းနဲ့အကျိုးဆိုတော့အကြောင်းကအရင်ဖြစ်တယ်အကျိုးကနောက်မှာပေါ်လာတယ်အဲ့လိုထင်တတ်တယ်သဟဇာတမျိုးကမဟုတ်ဘူးအကြောင်းဖြစ
ကျွန်တော်တို့ကမီးကလင်းလာပြီးမှမီးတောက်လာပြီးမှအလင်းရောက်ထွက်တာမဟုတ်ဘူးတောက်တာနဲ့တပြိုင်နဲ့အလင်းရောက်ထွက်လာတယ်အဲ့တော့စီမီးဒီအကြောင်းအလင်းရောက်သည်အကျိုး ဒါတပြိုင်နဲ့ဖြစ်လာတာအလင်းဖြစ်မှုစီမီမှုဒီတန်တုပမာလို့ဒီလိုသုံးတယ်အလင်းကအလင်းကိုကျေစုပြုတဲ့စီမီတပြိုင်နဲ့ဖြစ်တဲ့အကြောင်းနဲ့အကျိုးအဲ့လိုဆိုတော့ဒီနာနဲ့ယုတ်ကိုအကြောင်းနဲ့အကျိုးဖြစ်ပုံကိုပထမစဉ်းစားကြည့်မယ်ဒီနှမျိုးလေးပဲရှိတော့ဒီနာဟာနာအချင်းချင်းကျေစုပြုတာပေါ့ဘာလို့လဲခုနကတော့က 9233 ลงเสร็จขุสรแล้วตะไยเนี่ยผิดจ๋าแล้วไอ้တော့นานๆอัญชินๆผิดတယ်ตะคราที่นานโกอจ้องท้าပြီးတော့ยုတ်แล้วผิดနိုင်တာပဲกูพ่อนี่สภาပြောไล่တယ်ဆိုสภาပြောခြင်းเนี่ยสိတ်ကกูโหลเตียาษาတွေပြောနေတယ်เนี่ยกูโหลสိတ်လို့ဒါပြောလို့ရတယ်กูโหลสိတ်ผิดတဲ့အချိန်မှာအတန်ထွက်လာတယ်စိတ်စားယုတ်တာအဲ့တော့အဲ့ဒီ
Kudo say beyond it, your gene as Sega, a John Deere. Adnanga, a Jew yok. No nana, nan yok. Dinam yok, nan yok. Nangan a Jesu view, eh? Nan changing Jesu view, and nan a yok at Jesu view. Did do yoko, Jotala, and yok yok chimbo. Yo had to cool down, but no map chill me out. But we are what this all while you don't leave out of my beyond line changing chimney. Yo, yo, change. The car, any yoga name, Mahaboga name, Ubara yoga, Jesu Judas, yo, yo, change him. Not a car, any yoga where John Tali, Nanga Judia. I don't know what I am at Nakuwe City. Nane yo, Nakuwe City, or Dago, a John Joe Quevasoe. Nan change a lepsid or nan nan chin. Nanga need a John Tavi or Jogo, Jo Tali or Nan Yo. The car yoga, a John Tala, yo chinye, a jo tala, yo yo. Yoga, a John Tala, nango, jo tala, yo na. The have a little legu vegetable for you. A legu lady, the young man I know, the other abusia, Lord of Lipsy toy. A little nan nan ching go for you, Palo, haul like that. Sadaro canda, arubi no, the low haul like that. In Yaminia. The car nangani, yo ajaro. Say that, sir, the Gardama. Say that the Motana Rubana. Say, sir, the Zurenanga a John, Yoga a Joe. Say that the Motana Rubana, the little holy dove. You don't then chef it off. Not a guy, yo yo chin. Yo yo chin, my Mahabu a changing so ye. Said that on Mahabu da Ubada Rubana. Little. Inya minya ni lu do hore. Naur ga di mahabho leva ga ajong, ubara yoga ajo. Dao dhu ju lai de ga mahabho da ubara rubana. Lito yo yo chen jen so yi en. Nam yo twa la re ba li do. Mahabho da ubara rubana. Alo twa la re. Do ba li do. Da ha za da bji si ya kuna runga yo na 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 ga ne yo. You know, nan nan solution at the cool way to get it, said that all kind of. Arubi no. Nangani yo are, say that, say the diga dema. Say that the motana narubana. You know, nan nan changes or the chetra dore. Nangani yo are the chetra dore. A valid or twelavo. Now, yo yo change are on the chetra dore. Mahabo a change at the chair, Mahabo a jaw, Ubara yoga, a jaw at the chair. It'll body or does a WC 12. Not a guy, yoga nina ah. Yoga nina ajado do shari. But deep than the chain mother of shime. I'm yavin, yoga nina ah, Jesu Yurekama, Buddha Zada and in a yoga a yim shinin bima, nanga no ma, a yogo, me beat up here. Buddha Zada, who are the hazada with Lujan. ဒါသာသာတော့ယုတ်နဲ့နံအကြောင်းယုတ်ကအကြောင်းနံကအကြောင်းအတူတူဖြစ်မယ်ဆိုရင်ပဋိသန္ဓေအခါမှာလည်းဖြစ်တယ်အဲ့တော့ဒီဟာလေးကတစ်ချက်ထွက်မယ်ပဋိသန္ဓေခန္ဓာဩကန္ဓေခန္ဓာပေါ့ဩကန္ဓေခန္ဓာဒီယုတ်ထဲကဝတ္ထုယုတ်လေးယူလိုက်မယ်နံနဲ့ကနံပဋိသန္ဓေနံကိုယူလိုက်မယ် ခန္ဓာဝတ္ထုတာဝတ္ထုခန္ဓာနံဆိုတဲ့အပိုင်းလေးရပေါ့အခြေချဲ့လိုက်ရင်ဒီဟာလေးပဲပဋိသန္ဓေအချိန်မှာဟရိယဝတ္ထုဒီအကြောင်းယုတ်ဟရိယဝတ္ထုဆိုတဲ့ယုတ်ကအကြောင်းပဋိသန္ဓေနာမခန္ဓာဆိုတဲ့နံတရားကအကျိုးဒါဒီတစ်ပိုင်းလေးရတယ်ယုတ်ကနေနံအားဒါလေးကြည့်လိုက်ရင်အကုန်လုံးပါဠိတော်၅ချက်ထွက်နေတာပေါ့ဒါရင်လို့မပြည့်စုံသေးတော့ဒါဒီထဲကဒီပိုင်းထုတ်ယူမယ် စိတ်စေတသိက်ကအကြောင်းစိတ်တန်သမုဋ္ဌာန်ရုပ်ဆိုရင်တော့ဒီစိတ်တန်သမုဋ္ဌာန်ဒီမှာဆိုပေမဲ့လို့တကယ်ကြတော့ဒီထက်မှာကံမစားရုပ်တွေပါပါတယ်စိတ်စားနဲ့ပဋိသန္ဓေကံမစားဘာလို့လဲစိတ်နဲ့အတူတူဖြစ်တာစိတ်စားယုတ်ကစိတ်ကြောင့်လည်းပဲဖြစ်တယ်စိတ်နဲ့အတူတူလည်းပဲဖြစ်တယ်ပဋိသန္ဓေစိတ်ကြတော့ပဋိသန္ဓေယုတ်ကြတော့
စိတ်ကြောင့်ဖြစ်တာမဟုတ်ဘူးကံကြောင့်ဖြစ်တယ်သို့တော့သူဖြစ်တဲ့အခါမှာစိတ်နဲ့မကင်ဘူးပရိသန်နေကံစားပရိသန်နေဖြစ်လိုက်တာနဲ့ပရိသန်နေကံစားယုတ်ကဖြစ်တယ်ဒီတော့အဲ့ဒီထဲကဟောဒီပရိသန်နေနံလေးကိုယူလိုက်မယ်ဒီကံစားယုတ်ထဲကဝတ္ထုယုတ်လေးကိုယူလိုက်မယ်ဒီထဲမှာနံကနေယုတ်ကတစ်ပိုင်းလေးအဲ့ထဲမှာပါနေတယ်အဲ့ဒါလေးဒီမှာလာထည့်လိုက် နံကနေယုတ်ကိုထုတော့ဒီကတစ်ပိုင်းလေးကိုဒီမှာနံယုတ်လာထည့်လိုက်တယ်ထည့်လိုက်ရင်ဒီဟာဒီအချင်းချင်းပြန်ဖြစ်သွားတော့ပေါ့ပဋိသန္ဓေအခါမှာနံနဲ့ယုတ်ကံယုတ်ဒီအချင်းချင်းအကျေစုပြုတယ်ဆိုတော့အချင်းချင်း၃ချက်ပေါ့ဘာလို့တော့ဖြစ်သွားအကုန်လုံး၅ချက်ဖြစ်တဲ့ထဲအဲ့တော့အချင်းချင်း၃ချက်ကိုအရင်ဆိုလိုက်ပြည်ကြမှာ စိတ်စေတသိက်နံကအကြောင်းယုတ်ကအကျိုးဆိုမယ်နောက်ပြီးမှမဟာဘုတ်ကနေဥပါဒါယုတ်ကဆိုမယ်အဲ့တော့၅ချက်ဖြစ်တယ်ဒီတော့ဒီဟာကတင့်နံပါတ်ဖြစ်မယ်စက်တာတော့ခန္ဓာအရူပိနော်ဟောဒီမဟာဘုတ်အချင်းချင်းလေးကနှစ်နံပါတ်ဖြစ်မယ်ဒီပဋိသန္ဓေခန္ဓာဝတ္ထုဆိုတာပဋိအောက်ကံတိတ်ကနေနာမရူပံပိုင်ဒီပိုင်က အဲ့ဒီအပိုင်းက၃နံပါတ်ပါဠိတော်ထွက်မယ်ဒီစိတ္တစေတသိက်ကဓမ္မစိတ္တသမုဋ္ဌာနံနံရူပါဏံက၄နံပါတ်ထွက်မယ်မဟာဘုတ်ဥပါရယုတ်က၅နံပါတ်ထွက်မယ်ပါဠိတော်၅ချက်နံနံနံယုတ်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 နံ၄ချက်ထည့်ရနေပြီတော့ပါဠိတော်၅ချက်ထွက်လာတယ်ဘာလို့၅ချက်ထွက်တာလဲဒီယုတ်အချင်းချင်းနှစ်ချက်ထွက်နေလို့ အချင်းချင်းတစ်ချက်ထွက်တယ်အချင်းချင်းမဟုတ်တယ်မဟာဘုရားနဲ့ဥပါရယုတ်ကတစ်ချက်ထွက်တယ်အကုန်လုံး၅ချက်အဲ့တော့ဒီဟာလေးကိုဘုန်းကြီးတို့မှတ်ထားလိုက်ပါဒါလေးမှတ်ထားလိုက်ရင်ဒီပါဠိဒီဟာလေးအရာဟိုဘက်ကပါဠိတော်ဒီလိုထွက်လာတယ်ဒါလေးမှတ်လိုက်ရင်သာသနာဘယ်တော့မှမပြောင်းတော့ဘူးအဲဟောကြည့်ပါသာသနာပစ္စယောဒီ ရူပိနောဓမ္မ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 ရူပိန
ဒီပဋိသန္ဓေအချိန်မှာဖြစ်တဲ့ဝတ္ထုယုတ်ကလေးဒီနာအာခြေစုပ်ယူတဲ့အခါမှာပဋိသန္ဓေအချိန်မှာတော့ပန်းနေသဟဇာတာဂိဉ္စိကလေးသဟဇာတာပိစေနာပိစီယောသို့တော့ပုဋိအခါဆိုရင်တော့သူကသဟဇာတာမဟုတ်တော့ဘူးဂိဉ္စိကလေးနတ်သဟဇာတာပိစေနာပိစီယောသဟဇာတာပုဋိအခါဆိုမရတော့ဒါလေးကိုအမှားအထားပြောတာဒါကြောင့်ပင်ရင်အနေနဲ့ငါးချက်ရှိတယ် အဲ့ဒီငါးချက်ကိုဘုန်းကြီးကနောက်ကြတော့ညွှန်ညွှန်သွားမယ်အစားဆုံးကတည်းကညွှန်မှုပါပဲဒီနာယုတ်အချင်းချင်းဖြစ်နေတယ်ဆိုတော့သဟဇာတအနေနဲ့အတူတူဖြစ်လို့သူတို့ကိုသဟဇာတလို့ခေါ်မယ်တခါအဲ့ဒီသဟဇာတဖြစ်နေတဲ့ယုတ်နံတရားတွေဒီတစ်ခုနဲ့တစ်ခုအမီပြုတ်ပြီးတော့ဖြစ်နေရတယ်တစ်ခုမရှိရင်တစ်ခုဒီစတာတော့ခန္ဓာနံခန္ဓာ၄ပါးတည်းကတစ်ခုမရှိရင်နောက်ထပ်၃ခုကဖြစ်လို့မရတော့
အချင်းချင်းမှီးပြီးတော့ဖြစ်တာကိုနေတရားပစ္စည်းပြောသာသနာပစ္စည်းရတာနဲ့နေတရားပစ္စည်းလည်းရသွားတယ်အဲ့တော့